ဘက်ကကိုပြန်ရတော့မယ်ကိုခွဲကောက်ဖို့တယ်စုံစည်းခဲ့ရတယ်လို့ပဲမှတ်လိုက်ပါကိုရေလူကိုအမြဲစတီးရနေမယ်နော်ရှုံပါရဲ့နုံနုံရဲ့ရေချမ်းမေချာချစ်သူချင်းနေမှာတော့လေဘယ်တက်နိုင်မှမလဲကွာကံကြမ္မာကခွဲခွာခြင်းအတွက်ဖြစ်လာတာဟုတ်တော့ကိုမြဲစတီးရနေမယ်နော်ကိုကိုလည်းနော်အနေနဲ့တရိယာနေမယ်နော်အေးချင်းနီးနေလို့နှုတ်ထားတော့မယ်နော်ကိုSolo